တရားတော်၌ကြွယောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရတဲ့အတိုင်းလေသိကြပါစေ။သိတဲ့အတိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပြလိုက်ပါနော်အလုံးသောတော်တော်ကောင်းအပေါင်းတို့လည်းမမေ့မလျော့မပေါ်ဆသောသတိတရားမလျော့သောဇွဲလုံးလာကိုလက်ကင်ထားပြီးတော့ကိုယ်ဘဝတန်ဖိုးကလေးကိုမညှို့ရအောင်ကြိုးစားပြီးတော့အားထုတ်ကြပါလို့ရှင်းဥစွာ လေးစားစွာနဲ့တိုက်တွန်းပါနော်ဘဝတန်ဖိုးမညှို့ဘူးနော်အခုတို့တော်တို့ရရှိထားတဲ့ဘဝတန်ဖိုးအနေနဲ့ဆုံးဖြတ်ကြရင်သံသရာတစ်ခွေမှာငါတို့ဒီဘဝဒီခဏဟာငါတို့တန်သရာအတွက်အဖို့အတန်ဆုံးပဲလို့ဒီလိုမှန်ပါဘာကြောင့်ဘုဒ္ဓံတလဲလို့မေးရင်ဘုရားရှင်ရဲ့သာသနာနဲ့ကြုံမကြုံ ဖျားပွင့်တဲ့ကာလနဲ့ကြုံနေနောက်တခါဖျားသာသနာတွင်းမှာပဲလူဖြစ်ကိုလည်းရထားတယ်တခါဖျားရဲ့အဆုံးအမတွေကိုမိမိတို့နားလည်နိုင်မဲ့နိပရိယေနဲ့ဟောပြောပြသတတ်တဲ့ဆရာသမားများနဲ့ကောမတွေ့ရဘူးကောင်းပြီမိမိကိုယ်တိုင်လည်းတရားကိုချစ်ခင်မြတ်နိုးသောတရားကိုလွန်လားတောင်းတသောပုဂ္ဂိုလ်အဖြစ်ရမရ ได้ตะคะเตียรတော်ကိုนายุมัตตาอ้าထုတ်နိုင်တဲ့ခွန်အားဘလာကိုရှိသလားရှိပါတယ်ဒါပြအကြောင်းနေဆုံးနေပြီနိဗ္ဗာန်သတ်ပစ္စယောကတော့ပြည့်စုံနေပြီနိဗ္ဗာန်သတ်နိဗ္ဗာန်တို့မတိယာမံပြိနိဗ္ဗာန်တို့ရောက်ရာရောက်ကြောင်းပစ္စယောအထောက်ပံ့ကောင်းသည်ဟောတုဖြစ်ပါစေတည်းဒီလိုတောင်းဆိုပြုခဲ့တာမရှိဘူးလား အဲ့ဒီငါးပါးစုံနေတဲ့ဘဝဟာနိဗ္ဗာန်ရောက်နိုင်တဲ့ဘဝပဲရှင်းလားဘုရားသာသနာနဲ့ကြုံလူဖြစ်လဲရတစ္ဆာဟောရတဲ့ပုဂ္ဂိုလ်နဲ့လဲတွေ့ထောင်တတ်တဲ့နားလဲပါအားထုတ်နိုင်တဲ့အရေးချင်းလဲရှိမယ်ဆိုရင်ဘယ်ရောက်နိုင်တဲ့ဘဝနိဗ္ဗာန်ကိုအထောက်ပံ့ကအပြည့်စုံထောက်ပံ့ထားပြီးပြီဒါဖြင့်ဒီထက်တန်ဖိုးရှိတဲ့ဘဝမရှိတော့ဒုဗမာတွေ ဘုရားသာသနာတော်ကြီးအမတန်မြတ်နိုးစရာတန်ဖိုးထားစရာအဖို့တန်တဲ့သာသနာကြီးတို့လက်ထဲမှာရှိရတယ်တန်ဖိုးမသိခဲ့ကြတဲ့အတွက်ဒီနေ့ဆင်းရဲဒုက္ခမျိုးစုံနဲ့ကြုံနေရတယ်လို့မှတ်ရအောင်ရှင်းတယ်နော်ကောင်းပြီဒါကနိဒံစကားပေါ့ အဲ့တော့နည်းနည်းလေးကြားထဲမှာဖြတ်ပြောချင်တာကဟင်္ဒရာမျိုးဟာဦးဇင်းရဲ့ဆရာအရင်ဖြစ်တဲ့ဆရာတော်ဥဒမိတ်တရဒါမဟုတ်ဆရာတော်ဖျာကြီးရဲ့တပည့်မဟုတ်ဆရာတော်ဖျာကြီးမရှိသည့်နောက်ဒီနေ့မဟုတ်ဝိပဿနာတရားတော်တွေကိုတို့တော်ကောင်းတို့ဦးဇင်းတို့ဒီနေ့ဒီအချိန်မှာနာကြားနိုင်အောင်တကယ်ကြားကန်ထောက်ပံ့ပေးခဲ့တဲ့ ကျေးဇူးရှင်ဆရာတော်ဥဒမိတ်တရဒီမြို့မှာပြန်တော်မူသွားတယ်အဲ့တော့အဲ့ချိန်ကတော့ဦးဇင်းတို့လူငယ်ပဲရှိပါသေးတယ်မန္တလေးတက်ကတော့မှာပထမနှစ်တက်နေတော့အဲ့တော့ဒါလေးကိုသိရပြီးနောက်ခုယဟန်ဝတ်ပြီးတဲ့အချိန်မှာဆရာသမားကိုပူဇော်ဖို့ဟင်္ဒရာမြို့ကိုရောက်ချင်ခဲ့တာကြာပါပြီဒါပေမဲ့ပြင်းတယ်လို့မရှိဘူးမရောက်ဘူးပေါ့ဗျာနော်အဲ့တော့ယဟန်ဆိုတော့လည်းမပင့်သွားမဖြစ်ဘူးဟုတ်ဗ
sen gede ga. Adida si gede. Di ni dekat-dekat ni ya pensiau cene, begini di mana. Tiada mana labi do Jesus sakui ya tau. Jene mana ada yang mesti. Wanda vale. Si sebido le. Siapa rumah itu aku nissin layau bido puzo nae aule. Begini. Season ha vale. Lekhanya boleh. No. Baru le suruh. Lewce memelai, lewkan umat jenau, no? Jadi ni hari mah,
เตียนฮ้อจีมาเรซูยเยเนี่ยฮ้อกวยไม่ได้เนี่ยฤอะเมียยิชิบาเออเอาคนละชื่อเสียเสียรพญาฮะเสียรอุดมอิตระฮะพวกเสียรพญาจีก็เสียยินหลุซูใบแม้อุเดนุอุติสสะเตียฤนาจาตะอองเงยวยเดกะลีบัวมาติสสะอติญญานนี่ยอกตะเกตนเต็มไปเกเรเสียยินก็เสียรอุดมอิตระมา เออဥစဉ်တို့တိတတဲ့သာသနာပေါင်းကိုရောက်လာပြီးတော့ဂျေဇုဆတ်ရှင်တဲ့အချိန်မှာဆရာသမားမရှိတော့ပါဘူးအဟုသမင်္ဂလာလက်ကမ္မတန်ဆိုပါတယ်အဲဆရာသမားရဲ့တပည့်ရင်းနေဖြစ်တဲ့ဥစဉ်ရဲ့မေတော်ခမဲတော်ဘုဂုံမြို့ကဥသက်ထွန်းနဲ့ဒေါ်သန်းခေါ်ပါတယ်အဲတော့ဆရာတော်ဘုရားကြီးနဲ့အမတန်ရင်းနှီးပါတယ်ဆရာတော်ဘုရားကြီးကိုဘုဂုံမြို့ရောက်လာရင်ဝေယဝဆပြုစုခြင်းလိုအပ်တာပံ့ပိုးလူ
Ero di chei ma mia so so a sin zare no ni jan saka pyo yin ne daw shi nau ma twa era atwe pyan twa oh di chei nga me ne nga phe shi ye ato wan ta sha ma be lo de lo le sait ku le pao lai da shi nau de ma ko yo ero a long bo le da u zin lo tan da ya ga a chang pa la ja lo Dini dimi dipa dini go mau nomari ne uzeno tui kwen yare so yen loe mala. Achaung de yane. Achaung shi lo. Dagale achaung nyi nyo de acheima acho bi da wuya. No se gushi ge da ro yahan wode ching re ga ye. Jesus shi ye siya tama tana ma tengan wode. Wobi ro tadana wongo tan sao yene se guya ge da. Siya ro piya no mure ne yanga yong to ame. Ngata nai namia jizu sa ome se kutara hu saliwa miau ma yau. Dale jau nyi nyoma nogala. Ero ima turo yene tai bi penjene uzenga tadana tawoni miya nilu tadana tawon sura. Turo kaunua. Shempia betuwa pi talu dalau tawoni miya nidalu lu pio jen pio le. No. Uzenu kan yu jega. Tumia kaima loda daha, asen dan masire lure yelo, mimi kodain tawon yuda tuma, asen dan shidu, jauja gaung lo, apia tembe wule, kaima loda noa gua, shena, ero tine tadana tawoni miani relo biwa onga, palo udu mengla tadana tawoni miani ra lelo miye. Tumia lure songo sa, tumia bere awo go wo, tumia sao bere sao omoma, nene re dwe, tita dana go sao sao nire daga daga mari apoma, dawon shime shi, tita daga mari jesu jau, tine peya taro apshene yati ne nai na apshete dwe, di jesu shene apoma, dawon, yugo yua me lo, go go song pia tari, shena. Tapi orang apa dah? Alam di sini. Tawon lima, tawon si, tawon si dua lupa satu. Tawon majudah tu, tawon meduha, lumba hodon lumba apa sebab? Ami mabau dah terlepas. Siapa? Luda dia apa sih niye? Luda tawon, ciam, pagen dia apa sih niye? Pagen dawon cia me, megen dia apa sih niye? Datami soye, cia me, judis judi we, tangga yelo apa sih niye? Tangga dawon cia me, tila sih. Eh, dulu le bat dengan wata wata, be yang gobi besa wata wata, bama wenjua sih ame sih butuh mian ludara. Tari rai phe mo lo ba phit de nya phit de ma lo ne tu mya de dwe kwe pat tha la shin la a lo tu mya lu da tan na sa tha yin di a lu shin ni a paw ma ta won che ya ma taw paw da la ka da phin sa ma do phaya ta da na ha be paw ma ti da le
Bora bahasa ini adika coyo di balai. Bora bahasa weni. Bora bahasa ha bema ti dalelu me naku si jawa selulu si sosa buku dokeni. No? Oh, ngaru tawo maji bala. Dini di dekat kemari ha bosin bangset. Ho ne bang tau ngaya jogrega ye. Bobo asin set di dadanau tau ban lara. Paimanji di, cangji di, payaji di. Hei ni ang. Turu inga tede li, cangji di ga jiji. Sao beit hajar. Daime turu dini bodha bada suraku. Paman mati de sing. Jau ni mi. Ngaru sunset saatin tetapi lalu nongdori mejine. Siapa? Niro nongdori. Ngaru belau tawo maci dale sura apsi boni bi. Semai biame cungbo cangguau. Siapa? Buddha bada sura payaya soma bama tiri yo. Koromu payah mati dala, biro biang payah mati dala, meyau meyau me, lama zalom puo melarai, puo bibi murau lo. Melo eri apienga payah nere langsung nilo, jenaya payari piakumi. Siapa? Tapi ngaruk kogo itu ada, puzo itu ada, degoji payah, cebu de, cebu de la, asau malah. Era surau mi paya, abah paya, nyah paya, yang dore paya miro ma, paya piang ni de, paya gu zedi gui, siapa? Tapi ni, sendu ni zedi ya, paya gu gui wa, surau mi paya, jeitang paya, boro mu paya, ang do mu paya, ah susu gu kan ni dah, paya piang ni, siapa? Ngaruh dege pema mandai acaya ma bale, asoma ngaruh alung kogo ini dah bale. Piasanya degorola, bondola, kandola, nyandola, asoma dekala biok bale. Nyandola surat tapi nyudan nyand, piasa tuh dona masai. Siapa? Tapi nyudan nyand suan dalau kamera jodoh di dala. Siapa hari boleh ramu di? Tuh apa ada lah? Piyanya itu apa tu dua le? Piyanya dua ber. Tanya, kita sih mau kusir apa piyai piyau ber? Atau mau ke? Air nyang ah, piyanya lah, konyang. Tegak kemala, piyanya lah kemala, konyang kemala. Air nyang ya buah, bebo miam. Asal mah, tanya piyau. Siapa no? Sio-sio malu dah bu. Tuh mengelar rojian. No, ero po piao piao piang piang ero, ma piao dah dah ngeng ngeng kira kaya me. Ero piao piao ma piao lu, kuro haka tiak hora mau ambil piao ni dulu piang, nama tahu ni nelu. Siapa? Fukem a, diluma melu ye, mayar e ni tahu yau ni. Eh? Tadana bermati mandau, mesti lo. Ero naun naun ya, siapa kau yau ya? Tercah luar bermimpi, ku tak demiya bermimpi. Si nai awli lor luka jawa, no? Jaya jodoh songgu masaya lor. Siapa? Ngaruh dulu songsa bi dulu bama bama ma pesan nai malah, ye nai ma si ma kampiya. Mana mewa mana yang yang umi bama, ensi ma dia horo. Lubi itu jimia zualare, ku bongku gangan nero, lanjut lanjama horo. Ero acu jali ni malu ni ho jang dulu ya di jang dulu ya oh ngabung ngagalan ne di luri boba mang ngam pesa naimu Jesus jong le ma pesa naimu jene ma ne ni aw na ero di ni lo kuen le je malay ero alun le semjibi naya le melu te malay no ero alun boda badaha bebo ma di le Piai asoma, naro ngaro kugu je ni, bahu kugu dale.
เฮ้ดาจังบุทธภาษาวินซุยเองบ่รู้ผิดอ่ะเพียเยอสงมาโกไล่นาจิตตงดูมาบาเลยเชิญได้เอ้อบุทธภาษาวินซุราบาเลยไล่นาจิตตงดูมาบุทธภาษาเชิญเนาะแกดาเนี่ยบุทธภาษาอะบ้องโนพะยากระดอกปูจาล่ะเนเน่ตู้ตั๋ว เนาะเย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 บ่ผิดเยจ้ะเค้าบุทธภาษาดิบ่กูล่ะทีนี้เตียลานาจ้ะดาบาดิเลยเอ้โตดอาลงโกปั่นจ้าบาดิพุทธภาษาบ่ฮู้ตุตะชาภาษาวนอาลงเลยลายอกพี่รอลลัดสวาลีลาနိုင်มาเด้สุดาတော့ဖိတ်ขอบาดิเออพุทธภาษาวนอเมียဖြစ်နေတဲ့အတွက်ဘုရားဘာသာတွေကိုဆုံးမရမှာဖြစ်တော့ကိုဘာသာကောင်းကြောင်းကိုပြောအောင်မော พระกระโดดบูชาล่ะพระกระโดดบูชาเนเน่ตက်ล่ะพระองค์บ้าจ่องกระโดดอ่ะล่ะโยคีโตอาลองอาลอง ဒီမေကုန်းကိုမဖြေနိုင်တာဟာဗုဒ္ဓဘာသာပျောက်သွားပြီဆိုတဲ့အဖြေပဲခဏလေးအဖြေအများကြီးမရှိဘူးတခုတည်းပဲခုနကျူရှင်တက်ထားတဲ့လူတွေဖြေတယ်လीเนาะအဲ โจจ้าท่าได้หลูดิจูရှင်ตက်ท่าได้หลูดิดีเตียะโหมัจฉีนาก็ณีปิ๊ดบะมาปิอัถะป้ายะณีออกเบิกที่ขอแกปิ๊ดอะแล้วดาเลโหเนเนตะเร็งปอกจ้าท่าได้หลูอ่ะผีไหนเนี่ยไม่ปอกจ้ายังไม่ผีไหนไอ้นี่มาเปลี่ยนต้งตัดจักบ่โหลบิดีหลูอุ๋ยเปยตัดจี้เนี่ยดีหลูฤอะคู้ผีได้หลูฤหา อุเซนပြောเสียมาหลูเว้โจติถ่าได้หลูฤบาซวยินตองอ้ายะเสียผิดล่ะสินซานเนาะอุตุมิงคลเตียฮ้อหยังปุคคละไดฐานเนี่ยฮ้อนี่ล่ะหมอบ่าวทานนาเตียลงโกฉုံกုံปี้ดอหลูตาอ้าลงด้วยฮ้อดาบ่าだจังปริยัติทานนาโหปุญเนี่ยคําบาแล้วตะโชปริยัติสาตินไดจี้มะก็เสียรอจี้มะหาอะเทียนเมียนล้วยดะจ่าบ่า อุตุมิงคลสามตะภูออดาတော့สาเนปัตตะบีပြောရင်တို့တော့อ่ะเมปริยัตติทานนาကိုสอกาดล่ะดิโลလုတ်ရှင်အဲ့တော့ปริยัตติทานนาကိုสอกาရင်ตุมิงคลเตียကိုမဟုတ်ဘူးလို့เตียဟောနေတာဟာปริยัตล่ะปริบัติปริยัตปริยัตရှင်းล่ะเจ้ามาถ่ายပြီးสาฉနေတာမှာปริยัตမဟုတ်ဘူးเตียဟောနေတာလဲปริยัตทานนาညီหนองခြင်းทานนาပြုတ်ပဲ့ခြင်း อมีนจีอองกูอตอลุอยู่อองบะลောက်ตาธนาฉุยยืนนี่บะเลยสู่ล่ะอะห่าอภีเวยะหันตะมาเช่โทนี่แมอะยะตอกนี่แมเผ้ยใหญ่นี่แมเวบันแมลูบ่สิเตียฮ้อนี่หัวทูไลเตียทูไลหึศีลล่ะญีหนองโนเนาะตาธนาก็อ้าเน่นี่บิใหญ่เน่เน่ผิดนี่ดิเน่ตาธนาฮะเป็ดนี่บิ บ่ผิดนี่แหละผิดนี่ตาธนาบ่ผิดนี่แหละผิดครับลูမျိုးอ๋อผิดครับရှင်းน่ะเนาะลูမျိုးตะမျိုးเนี่ยตันโบบ่าเนี่ยใต้โกจินเตียทีนี้โกจินเตียทิ้งๆเนี่ยหลูเนี่ยไม่ทิ้งๆเนี่ยหลูไปเด้งกันมาผิดครับบะมาลูမျိုးเป็ดนี่บินายกันตะกามาเบยตั้วจี้ๆ I am Burmese หลูပြောละยิง ชุ่มแม่ตัวล่ะทิ้งกูไม่จิตออกตะโคจุบเว้ยตบบาดล่ะทีนี้พุทธภาษาวินนี่แหละบ่ผิดนี่เป็ดนี่พระสกานาถองเนี่ยหลูเนี่ยน้าไม่ถองเนี่ยหลูทีนี้ลุ้นนี่แหละพระบ้วยนี่เลยไล่จิละเยท่าတော့พุทธปูชนียบ้วยบ้วยลุกกระเดยอ่ะซะพี่แล้วยောက်ละล่ะษะหึอัญญิ ไอ้ปวยลั้นทะเบิงกูพระยากอภิธละกุตุโลပြောล่ะอกุตุโลပြောอ่ะ
Agudoma eri puete nya cide kare aguduha. Mau sota telo agudu tele tare. Tau ya dagwe shure agudu tele tare. Tengah konte cetele tari. Sila. Ero kuroha agudu lo bio jia bio. Curo a curo lode babi lezo. Paya bai ma to lode. Puzora la. Kala daida. ဖြစ်စည်းတာကန့်လန့်တိုက်တယ်ဆိုတော့ယင်ကြီးအောင်ပြောတာဖះဆုံးမဝါလို့တာလို့ဖះဘွယ်ကြီးလှုပ်ပြီးဖြတ်ပြတယ်အဲ့ဒီနောက်ကလိုက်လာတယ်အရက်ဆိုင်ပြီးရဆိုင်အဲ့ဒီနောက်ကလောင်ကစားဝိုင်းဖះမလုံးနဲ့ဆိုတာတွေကြီးလှုပ်ပြီးတော့ဖះပူဇော်ပွဲတဲ့ဘယ်လိုလုပ်ကြလဲရှင်းလားကိုလုံးနေတဲ့အလုပ်ကိုစည်းတဲ့မြင်းအထီးမှန်အမှန်မှန်ကိုသိကြသလားလို့မေးခြင်း တော်ပါဒလားဒီနေ့ငါတို့မျိုးကဖရာဘွယ်မို့လို့တမျိုးလုံးဥပုသ်ဆောင်တယ်ဆိုတော့ဖရာဘွယ်မျိုးသာတို့ဒီနေ့ရွာဦးကဖရာဘွယ်တရွာလုံးဥပုသ်ဆောင်တယ်ဆိုတော့ရွာမျိုးသာတို့ဘာတစ်ခုမှမမှန်ဘူးလုပ်နေတာ ရှင်းလားသာသနာပြုနေကြတာလားဖြစ်နေကြတာလားဖြစ်နေကြတာဘောဘကအစဖြစ်တာပဲနည်းပြန်ဒီဖြားလဲလက်မခံရင်မတတ်နိုင်ဘူးသဘောပါသလားပါပါဘုရားသူမင်္ဂလာဘယ်သူမှကြောက်တဲ့လူမဟုတ်ဘူးလောကမှာသူမင်္ဂလာကြောက်တဲ့လူတယောက်မှမရှိဘူးရှင်းတယ်နော်အဲ့တော့သာသနာပြုလို့ဆိုပြီးတော့သာသနာဖြစ်နေတာတွေတပုံကြီး တန်ဃာဘက်ကလည်းပြည့်နေတာပဲဘေရင်ဘုံကြီးခြေဘုံကြီးဓာတ်ဘုံကြီးနတ်ဘုံကြီးယရယာဘုံကြီးဝိဇ္ဇာဘုံကြီးအဲ့ဒါသာသနာနဲ့မဆိုင်ရှင်းလားဆိုင်ပါဘူးဘုရားအဆုံးမနဲ့မလျော်ကန်တဲ့အလုပ်လုပ်နေရင်တန်ဃာထဲမှာမပါရှင်းလားရှင်းပါဘူးရှင်းနဲ့နဲ့မရှင်းနဲ့နဲ့ပြောရမှာပဲ ရှင်းတယ်နော်သာသနာကိုထိမ့်သိမ့်မှုအချိန်တန်နေပြီအဲ့တော့တရားဟောတဲ့ဘုန်းကြီးနောက်တော့လိုက်တဲ့လူရှားတယ်ခြေကနံပေးတဲ့ဘုန်းကြီးနောက်တော့အဲ့ဒါတန်ဃာမဟုတ်ဘူးစာသင်္ဆိုင်ကစာသင်္ဆာအန်နေတဲ့ဆရာတော်တန်ဃာတော်လေးတွေကစင်စင်ရဲရဲပင်ပင်ပန်းပန်းအန်နေရတယ်ခြေဖုံးကြီးเจ้าကဘုန်းကြီးတန်ဃာမရှိဘဲနဲ့เจ้าကြီးတွေဟိမ့်နေတယ် ဆောဆန်နေပုံနေတယ်။သာသနာပြုနေကြတာလားဖြတ်နေကြတာလား။ဖြတ်နေကြတာပါဗျာ။ဘယ်သူကလာဖြတ်တာလဲ။ဟင်။အဲ့လာလာပြီးတော့ရှင်ပြဘေပါသာကြားတွေကဘလို့ဆွဲဆောင်ပြီးဘလို့ဖြတ်သွားတာ။ဘေပါသာကြားတွေကဘလို့ဆွဲဆောင်ရှင်ပြလုတ်ပေးပါဦး။သူတို့ဖြတ်တာအလွန်ဆုံးပိုင်အိမ်တော်စုငါးရာတထောင်ပြောလို့ရတယ်နေလို့ဖြတ်တာအကုန်ပြက်ပြီ။ရှင်းလား။ တဘောပေါက်သလားဒါကြောင့်ဒီနေ့သာသနာကိုဘယ်လိုပြောမလဲသာသနာဘာဖြစ်နေလဲသာသနာဘာဖြစ်နေလဲလူမျိုးဘယ်သူကြောင့်လဲဒီနေ့သာသနာကိုဖျက်တာဘယ်သူတွေလဲဒါပဲဖះဘွယ်လို့တော့မဆိုဘယ်သူစားတော့ဖိုးချင်မှာနော်ခွဲကြီးထည့်ကြရတယ်လို့လာတာ ရှင်းလားဘာလို့ဆိုဖိုးချစ်ကြမှာဒေအိုနဲ့နဲ့သွားရှင်းလားအဲ့တော့ state show ကြီးတွေ emperor lazy club ဟမ် hip hop သွားမယ်တပြိုတပါးကြီးဟင်းသလားကဒေအိုဆွမ်းလောင်းသင်းကြီးတော့အကြီးကျယ်လုပ်ပြီးသာသနာဖြတ်ပွဲကြီးကလည်းနောက်ကလိုက်လာ ကျင်းလာရောက်တာဘာမှမကြသေးဘူးတရင်ချက်ချင်းရလာဗာတွေလုံနေဗာတွေလုံနေဗာတွေလုံနေဟမ်ထောက်လိုင်းကြီးကောင်းအဲဟောပေါ့စုံစမ်းကြီးကောင်းတယ်မပြောဘူးသူတို့စကလုံးနဲ့ညိတာတခုမှမပြောဘူးနော်ဗမာစကလုံးတွေပေါ်လုံးလို့သဘောပါလားဒါနဲ့စုံစမ်းကြီးလှုပ်ထားတယ်အမလေးဆွမ်းလောင်းသင်းကြီးတွေပေါ်တယ်ဒါပေမဲ့ပွဲလို့လိုက်ရင်အပြိုင်ဆိုင်သူ့ရကွက်ကအင်ပါရာဆိုရင်ငါတို့အိုင်ခရော့စ်
Paham ya? Abiyai. Siapa? Tadana ni sahin dala. Ada tadana alu kau dala. Menu apa? Menu buah lu cing. Tercahaya jauh biar lu gua. Buda bahasa ni. Payah buzo buah ni bahari lu video mama. Lu mana lu? Ni dah yakin. Siapa? Jio jina dala. Ada di ni tadana biar ni dia lu biar lu dala. Lumio apa biar ni le? Biar ni le. จะเชิงอะไรมาลุมโยดีเอามาดันยินเจดอตีมวยดอนุญญ์ดอเทศาชีดอตีละสังเทนดอลุมโยพี่เนี่ยแต่กระบาลงอ่ะเลือดฮะทีนี้จะโคเนจะพูดอยู่เช่นนะช่องธรรมะบ่ตรงลงตอนนี้เชิงกูเนี่ยอะไรกูลองกูซะ จีดาคูช่องไล่เช่นนั้นเนาะเขาบอกท่าเลยพระดุกุบดูอากัวอาดาฮีเฮ้ยนั่นเด็กขาดตรีเปียวมั้ยตรีเปียวมั้ยพุทธนุบาดาทรงลิลลาบีมาตาดนาบีลงงานกุลบุตรเอ้อ Alun lila je iya, tuan lari apsi teku biobya me. Mana pihon daya boleh senjai malah kerja. Payara ga payara ma, topya ni anggum. Bare bare. Payara ga payara ma, topya ni anggum. Waktu Kristian pada tuan lila je, Yesus Kristus ga, apik dah alun, apik ko tu tengsel kan yubiro. Alungu ketinam. Yesus akan mengaku. Allah rosih dua lagi dole. Allah ga akunglong kema. Ha, biamana wara dua jiro dole. Biamaga akunglong kema. Hobi no? Tuhaya dayau mama kau. Tuh dah Yahudi lah dong, mage nai. Siapa? Yahula, yo men yahan apa sih? Men melau deh. Ngamda naik. Siapa? Men kau ni dilu ni dilu thay dilu tu Yahula muda mau beli. Besar kan beli orang mesuhi le. Senja tu mian senja mesuhi beli. Kau senja mesuhi beli. Siapa cianau mesuhi le? Senja tu mian senja mesuhi cianau kau senja mesuhi cianau. Kau orang lelau orang mesuhi le mesenja. Tumi asyik ya, melu yo, melu ne, kau asyik ya, melu ne, melu ne, meja mencium. Jadi orang ya, lezat cina, kawan terus baru minat kan life sih lah ramai. Tua cingu mording yang le laya, tercah yau jangan utai bilai le laya tua ya. Jadi orang ya mah, jadi orang ya mah, bawa meja tua, tu dua ada baby ke laya. Mioso naga ni baru mimpi lara ke maya doyi menengah ni leden sih kebata day. Aduh lewa baru mimpi aje lara ke ngaya reda binyuda nyanta gue mayu. Tapi nyuda nyanta lu. Yang apa sih awang dong ma? Betul kurang lewu ya. Bagi ni ma wo lara dong kue ma biu le. Doyan sen. Sen lo. Kalau Buddha baca, payah ke mana? Kuagu ke apa? Kalau payah dekah, payah lain dia aja dah. Ngaruh payah ni yang dulu. Kalau mana payah? Buddha baca, sekuagu itu ni semua lagi. Mau ibadat biar nak kisah macam biar, kau biar. Siapa? Tua, oh yo yo, caw yo yo ni le memasuk. Aye tu, mian bi, aye cium masih dah le melujum. Tahu apa lah? Naga mah, turbahi ketinggian gu sah ni ada lune. Koko koko ketinggian zaman situ, kedua dah mesti le. Turbah aku ni gu mian le ni ada lune. Kau bawa aku yati ni ada lune, kedua dah mesti le. Kau mah bi. เอี้ยงยังส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่ไหมแต่ว่าส่งพี่อาบีมาเนี่ยพี่อันเตียบเอาไว้จ้างเก็บใช่
ตะเยวอจองดูเมียด้วยตาธนามานิยาไม่ใช่หรอกရှင်းล่ะยังใช่ครับบดุก็บดุอากว่าโอ้ครับดาเวโกตมัยโอ้ครับโกลันโอ้ครับอุตุเมงคลาတော့ไอ้อัตตะหิอัตตะนังนาท้อสู่ได้อสงมาจองพุทธบาตาကိုอจွှဲแม่ยုံมาอีရှင်းล่ะใช่ครับอัตตะบาปုံอัปปายี ตุ๊เมียนนุษย์ตะขันอะไรบ่าวลงๆไม่รู้จริงใช่นะเนาะใช่ครับตบอบอกตะครับประตูไม่ปิดไม่ปิดครับแต่เนี่ยดีนี่ตาธนาเป็ดนี่ล่ะบ่รู้จังกูไม่ลงเนี่ยเลยไม่รู้ครับเอ้ยหลุมโยเป็ดนี่ล่ะครับตาวนติตุมาตาวนติตุมาตาวนชื่อมาลูปิดา ตาวนชื่อมาลูปิดาลูบัวยောက်ลาไปบาตาวนมามาอยู่ได้เยลูมาหอดเดลุตะไลษาရှင်းล่ะရှင်းပါဗျာယောက်จาก้องเตียวนี่ဖြစ်နေပြီးတော့ตาธนาตาวนแลมายั่วซောင်းနိုင်อเมียอโจแลมายั่วซောင်းနိုင်มั้ยเตยะเห็นเนาะลูกพี่ရှင်းล่ะရှင်းပါဗျာจีโยจีนะดล่ะရှင်းပါဗျာก้องพี่ดาဖြင့်ခမ เอ้ยมัทธามัทธามัทธานาวลานาวตาตาตมีတွေကစအကုန်ပြောနိုင်အောင်ဗုဒ္ဓဘာသာတော့အဆက်ကွဲနေတာသိကြပြီเนาะတတိုင်းပြီလုံးလိုက်မေးတာတတိုင်းပြီလုံးနေပါပါပဲမဖြစ်နိုင်ဘူးတိတူအနေအချင်းပဲရှိအဲ့ဒါလဲရဲရဲမဖြစ်ဘူးတကယ်ကဒီကစလုံးဟာဖြည့်စရာအများကြီးမရှိဘူး พญาโหบ่าจ้องกระโดดอ่ะแลไม่เห็นเค้าเนี่ยรู้จุตุมาอนันตอนันตบรรณปาจิบาดิแหละพญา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 โอเคเนาะมิบ่าโหไม่กระโดดล่ะกระโดดครับฮัลโหลกระโดดพญาโหบ่าโหลกระโดดครับพญาบ่าโหลกระโดดล่ะโหดครับเนี่ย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 พญาบ่าโหลกระโดดล่ะ
ပိတ်ကတရားကိုနာထားဘူးတဲ့လူလောက်ပဲတည်တာတည်ပြီးသားအကုန်ထောက်လမ်းပြီးသားဘာမှမဟုတ်နဲ့တိတ်ရှက်ဖို့ကောင်းဒုသာသနာအဲ့တော့ဘုမခရစ်ယာန်ကလေးလေးတယောက်မုန်းသွားကြည့်လိုက်မင်းဘာလို့ဒီမုန်းစားမလဲဘုရားသခင်ဂျေဇုတော်ကြောင့်ဟမ်ထမင်းလေးစားတော့ရေလေးတောက်တာဆာပါလေဘုရားသခင်ဂျေဇုတော်ကြောင့်ဘုရားဘာသာဘုရားဘာလို့ကြောက်တော့ဆို ခဲဆွန်စားမှာကိုချက်လာပြီကြာတော့မျိုးမကြတော့ရှင်းလားသာသနာကိုဒီလောက်ထောက်ပံ့လာကြပြီဒါလေးတောင်သူတို့မသိတော့ပါလားအဲ့တော့ညီတော်တို့နောင်တော်တို့အကုန်ဝိုင်းစူးစမ်းမှာကြတော့မယ်ဥပုံနေတိုင်းဒီလူတွေကြောင်းရောက်အောင်ခေါ်ပါပြီးရင်ဓမ္မပရဒေကအဆုံးမတပိုက်တပိုက်တော့ဖြင့်နော်မဟုတ်တယ်ရင်ဖတ်ပြလိုက်ရှင်းလား အဲ့တော့စင်ကြီးပေးတဲ့လူများနဲ့ရှင်ဖျားလူပါမခေါ်တာပဲတဲ့ခေါ်တာဆရာမလို့ဘာလို့ဖတ်ပြလိုက်တင်းအုပ်ဆရာကြီးကဒီတိုင်းပါပဲတို့ချက်ပရီသွားတဲ့အခါနော်ဘုသိမင်္ဂလာရန်ကုန်မှာမတက်ဖူးတဲ့ချက်မရှိဘူးအဲ့တော့သွားလိုက်ရင်ဟောရောက်ပါလို့ခန်းကြီးဘလို့ခန်းငယ်ဘလို့ကပိုက်ရေဘလို့စာကြောင်းရေဘလို့ပါဘုရားသခင်ကဘာဆိုထားပါလဲအာမင်ဘုရားသခင်ကဒါဆိုထားတယ်ဆိုအာမင်ဆိုတာအာမဘန်
ဘာသာရေးအသိဘလောက်အားနေသွားလဲဆိုဖခင်ဘာကြောင့်ကြတော့မန်းတောင်းတိတော့ဒီမိကုန်မိတိုင်းစိတ်ထဲမှာအမတန်မှခံစားအဲ့တော့အားလုံးရေရေရင်ရင်မဖြေလိုက်ပါအဖြေများစွာမရှိပါဘူးတဘောရဘာသာမှာခက်နေတာပါဠိတစ်ချက်အနဲ့ဆယ်တွေဆိုပြီးဘယ်ထွေလိုက်ရမှမသိတာတမျိုးတကြောင်တကားထားတရားတဘောဆမ်းပြီးဆိုပြီးတော့ဩဃာသတောင်ဘယ်ချိုးနဲ့ချိုးရမှမသိ ရှင်းလားသဘောပေါက်သလားအဲ့တော့ရောင်ဝါလုံးမနေနဲ့အဖြေတစ်ခုတည်းပဲရှိတယ်ဖျားဘာကြောင့်ကြတော့ရတာလဲဖျားကျေးဇူးတော်မှာရှိမရှိဘာတွေရှိလဲအဆုံးမလို့တော့မနေနဲ့ဘာလဲမကြိုက်ဘူးနော်လေးလံတိုင်းပိုင်းနေတယ်လူမျိုးမလို့ကြည့်ဘူး
Siapa? Saya. Saya Jesus ngaruh ma bali sih le. Tegur orang ini lah. Kalau mahu itu goji piana, walau light lelu mian. Betul mian buah piaya. Oh modern zonga piaya. Hendra mian buah piari ya. Be piaga itu goji lo. Siapa no? Ngaruh gugu ada tegur lah. Balai. Siapa de no? Kalau piaya cedu di ngaruh ma basi le. Soma, ini soma ni dengan ngaruma Yesus selalu menggumu. Nampak bama tama downero anak dia ini. Siapa? Pianah nabu nazar dari bila mari babi bija di nyabi bija di masih bu. Soma berharan ni dia. Soma tu tu ye ni lah. Lebih cina. Ela tu dua lah, jauh dua lah. Siapa? Anak bukong lah. Ela soma berharan bibi. Nampak down dia. Kalau dengan payah, wujud Yesus sahaja belum lama. Semua dah nilai awal. Cina tak lah. Ya, tapi payah wujud bajang gerong ada le. Okay, payah wujud belu gerong le. I am very sorry. Saya ni ni lagi, um biasa. Tiada life on ni ada, ngah belu lu am ni. No, di bawah ni di lumiu belu ke am. Tujuan life biasa. Siapa tiada sekarang ni biasa biasa apa ya? Ni banyak jauh. Tak ada sama kuah. Minu, bawa gaul mau ni ni type pun dah buat ni. Aku apa sumpah? Eh? Ni banyak kena beri cajung. Piah bajang kerau mana mesti belu kerau mana mesti. Eh, luar itu ni banyak. Woi. Siapa? Tambah apa lagi? Tapi yang biasa kan, alam syukur lagi. Demi itu ya, korup bermana boh, bimbang bimbel. Macam ni, tu mian temen sah thamaro, cuci orang sah boh. Elok, ayah kerui, no? Tegas soye. Si nak beli cincin ku. Tu mengalah lu, kuli kuma miara lu so, main lain lain asempi. Ku elu lighter de lu kuma tu ya. Ero, payahu belu gerom le so, macam mana mili do, siapa le? Oga tan le gerom payah. No? Ho, apa mili do, bega siapa le? Namo dan tan le gerom payah. Pria kerja bula lu miro babi, kerja ubarai pria, bajang kerja mana mesti, belu kerja mana mesti benek, kami ada bayar pria kerja ni jalan lelu miro, siapa? Bajang kerja le miro le kubio ma, tempe ma, ciri silu apa pria, belu kerja le tu oyo goyo juga kami, hello mata. Payau belu geram lelu mi Yesus ti bima geroyam piyo. Payah siya semua orang lain na cintong cila lelu. Adi semua dia Yesus berdua orang siapa? Kalau mau payah ga tiap ni ma payah ni lelu piyo hara. Tiap ti ma. Ero. Semua orang nak cintong cila lo, semua Yesus gu kurang tiro ma, oh, dah jauh di semua piragu, atau semua si Yesus si piasa si kurang macam dia, si kawaii semua payah kado bule lo kor, hello, udah mengelala, cici cici dah siap biar ni, yang seliwa kado dah dah macam ni, ngengel lagi le, amaya la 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 jauh si la payah si la, huma puni kado lai kado. Tang payah kerana lagi kerana ayuh le ne ne jauh lara fonyi kerana lagi kerana bukian. Tapi lo tu le lujo le lulu lulu jam kerana mu. Tu mengelar di lulu ba. Kamera lo si paling mau jauh ni le lulu. Tapi jai ni orang mac kerana bu. Jauh bu dek. Pune pua. Mee pune ne mee jauh lam jauh. Lulu le kau mau bawa mee jauh lo so mee angu le.
tu ta mudan yai ne bo san me le bya ba lo ma jaw da le lo tu ro go san chin bi ba ta khu ma ma lo pwe ne a me saka a phe saka na thong ni bi jaw sia lo la jaw go jaw saka ma byo ne ba du ma ma jaw shin la a la ala khan ni chaung la a me jaw la ma jaw u a me saka na thong ni ba jaw sia lo la shin la a phe saka na thong ni ตรุโกกั้นลั่นได้เนี่ยหมูสั่นจินเนี่ยหมูสีแม่กั้นแม่นี่ได้หลูหมูบ่ต้องมาจောက်เสียหมูรู้ใช่ล่ะตบอออกปอกล่ะอะละกาณีอะจ่องเนี่ยเชิงจ่องนี่တော့อกုံลงจောက်ไปต้อด้วยต้อกูกวยตองด้วยตองกูกวยตุนยาอุศีญีโซชอกจีล่ะดิอุศีญีเบยอ่ะลามาไม่ดีอุเป็นเลยได้กันชะโลตัวตัวเตยจีนซูเนี่ยเตยได้กองใช่ล่ะงะเปี้ยงงะเพี้ยง เนาะเอ้อล่ะแหละอหุโลโกกวยนี่แหละลูกดีประมาณหลูမျိုးโกกวยถ้าได้นัดดิตั้วจี้ล่ะตะกองมากองน่ะกองมาอูโกจี้จ่อว่างูนี่ล่ะหึอะยะตะมาแหละโกกวยดาเว้ยมันแน่เลยมวยกาซาเลยแหละมันแน่เลยอ่ะคู่นี้ไม่จี้ได้อูสร้างนี่ล่ะตุ้มเองล่ะหึผู้ชิงนี่ชูชิงเนี่ยเจ้าอุบยุสร้างลงสิเดี๋ยวก็อบิโอผิดมะล่ะสร้าง มาซ้นดูๆတော့มันแน่เลยสร้างอยู่ล่ะก็มาရှင်းล่ะโกอ้งนอกเลยเนี่ยโกเปลี่ยนเฉิงจี้จ๋าตูเมียตัดหลุเตยได้กองนี้จี้ไปโกกวยท่าล่ะရှင်းล่ะตบอบอกล่ะอเส้นตันไม่ရှိอยู่ซะเอ้อล่ะพุทธภาษาผิดนี่มาเยตันเนี่ยพระอาสงมาออกมามณีจะลูกอสะสะอายาโหเจ้าอย่า ดีเจ้าอ่ะโหลูเจ้าอ่ะบ้องมีวัฏฐานอกงเจ้าเนี่ยโธ่တော့ไม่เจ้าป่ะရှင်းล่ะตบอบอกล่ะครับได้สึกะทุบบาลิยอจี้มาอรหันตมะตมุทโธวิสสะสรณะตมะโนทุกขโรโลกวิฑูนุตตโรปุริตะธรรมตารถิตัฏฐานเทวะมนุษย์ทานังဆိုတော့ဗုဒ္ဓဂုံတော်ဓမ္မဂုံတော်သံဃဂုံတော်ရိယဘာအတွက်လဲလို့ဆိုတော့ ကြောက်ချင်းယွန့်ချင်းထိတ်လန့်ချင်းကကင်းဝေးအောင်တဲ့အရဟံအရဟံတော့လုံနေတယ်မပြောနဲ့နော်မလုံနဲ့နော်သေခြင်းစိုးသေမဲ့ဟာရှင်းလားကြောက်တယ်ဆိုတာဒေါသကြောက်တယ်ဆိုပါလဲဒေါသနဲ့သေရင်တန်းနေတာပဲဘယ်မှမသွားဘူးတဲ့ဦးရှင်းလားသဘောပေါက်သလား မှန်တာလို့ဘယ်သူမှကြောက်ဆရာမလို့ဘူးကောင်းတာပြောဘယ်သူမှကြောက်ဆရာမလို့ဘူးရှင်းလားမဟုတ်မမှန်လုပ်တဲ့လူကမှကြောက်မှာမမှန်ပြောနေသူကမှကြောက်မှာဒုကြောက်ဆရာမလို့ဘူးရှင်းလားဘာသာတွေလဲဘယ်သူသက္ကနာထောင်ဘုရားသက္ကနာထောင်နေလောကမှာကြောက်ဆရာရှင်ကိုကိုကိုလည်းယုံကြည်ချက်အပြည့်ရှင်းလားသဘောပေါက်သလားအေး အဲ့တော့သူမင်္ဂလာဖင်ရကတော့တာပုံလေးနည်းနည်းပြောအောင်မယ်ဒါနဲ့အချိန်ကပြည့်သွားတော့ဘုသူမင်္ဂလာကကိုကြောင့်ကိုပြောရမှာလဲရှင်းပါတယ်ရှင်းအောင်မဲခဏခဏပြောနေတာပါပဲเนาะခဏခဏပြောနေတာကိုမရှင်းနိုင်လို့လို့ခက်နေဘုသူမင်္ဂလာသူများကိုကမ္မထံပေးပြီးတော့တရားတွေပြကမ္မထံနာစရိယဓမ္မဂတိကဖြစ်ပေမဲ့ဒေါသအမတန်ကြီးပါလေ ဟမ်ဘာဖြစ်လဲအဲ့ဒါဘာဖြစ်တယ်လဲတော့မသိဘူးလူဘဝတုန်းကသိတ်စိတ်ရှိတယ်ဒေါသဖြစ်တဲ့ချိန်သိတ်နေတယ်ဘုန်းကြီးဖြစ်လာမှာဒေါသသိတ်ကြီးအောင့်နေရတာများလို့ထင်တာပဲเนาะအဲ့တော့ဒေါသအမတန်ကြီးတော့တရက်မှာအလိုမကျမှုတွေနဲ့ဒေါသဖြစ်ဒေါသဖြစ်တော့သူမင်္ဂလာရုပ်လဲတော်တော်လှမှာပေါ့ ဒေါသဖြစ်တဲ့လူပါပဲလို့ရုပ်ဆိုးတယ်အကြည့်တန်ခက်ထန်ကြမ်းတမ်းပြီးတော့ငါနာတရားမှမလာနဲ့ကုန်ပြောဒါလည်းသတိပေးတာကိုเจ้าကိုသိကိုအကျင့်ရုပ်ကိုသိမကျေနပ်ဘူးဆိုရင်တခုခုကိုတော့လှုပ်လိုက်ရမှပြီးသွားတာမလှုပ်ရမှချင်းမပြီးဘူးအဲ့တော့ကိုเจ้าကိုသိလို့မလာကြနဲ့တော့မလာကြနဲ့တော့ပြောထားပြီးတော့ ตุ้มเองล่ะไอ้เฉยเมียนจี้ซ้ํามาเนาะปะเลมบอดาปยุ้งนี่ล่ะบ่าเออ
Kau gerem boleh ke, ngangap si mali si kuzu. Lain ni sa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 ne dong ni dia, kerindu apa dong ni? No? Eh, ni tapi jembaga out dah lah. Hai, hai. I will be bad. I will be die. Tidak me. Hah? Paham? Tidak mah. Di cingan tu mengalah tilai no. Pipi, pipi. Kau lejar, tinggi na tu luar, ha? Tua lupa jauh lejar deh, ha? Kau aku dah biar ni, kau deh ulo kau jauh deh, ha? Tua dah ni sih beru, deh oh sih jah ni dah, ni mana? Ha? Mian tu mian udah aku ni, mian tua dah pilih, mian tu mian aku kemarin pilih, mian tua dah pilih, ni mana? Di mana sot deh lade? Nalungu pita ini, oh, dah jauh payaga, doa api ku horau, payaga doa aku agung horau, api horau, kudo dia lah, aku do dia, doa kaya, china bela, senya bela, ijan lah, pulau lah, udu mengelala, elu dia hokre ya, dilu mei, kemarin wala dilu pi ini jalan, dah macam gua aku jalan doa api ini dia, eri jama ti caci lah jo. Pulang lagi dah, senya lagi dah. Doa apa sih yang berdua yang senya lah? Eh, alih nalom tuh miro ma, hokta be lu tejaliu senjeng jila itu jine ma. Tuh ni lu pule tine. Aneh tak daya sama zat so tak tanya kene wan dulu itu biro. Doa apa sih ko piaro mudo piasin ko romya jia, sekobai. Doa kian awal semua ramu do, piasin korom ya jia, sekuai. Doa kian sendo mudo, piasin korom ya jia, sekuai. Suruma ayah dah silika, piagroar. Oh ngaku ma piagroar tadi. Eh? Eja masa piagroar udah. Negua piagroar esuraga. Amia ni jauh kau dah keliling buat, puni ni duit. Nanti kerana oka oka sebalu, tak kerana, eh? Air keliling badi. Amia kerana lu, fe kerana lu, amia jila, eh? Di keliling balu ni, kerana kerana ni dah ber, piasa sih ayam yau lah, puni sih ayam yau lah, amia kerana sulu. Jadi bodoh apa tahu ini piagorola. Eri sent yang membudi. Cina. Kamu piagorkan yau dua lu. Jubi namji si yau yang jila. Cui de tangga tanggerola itu lah. Ko account tu yang lain siapa. Tada na eri ma pian ni lah. Cina. Tapi dua piagorola lah. Account siapa gorola. Bodoh soye sentaranan ke sami, tenela soye jataranan ke sami, engga soye cendai taranan ke sami. Eri niu engga niu, be ame huringa tama kerale. Eri engga u cendai balu be agaunga biorale. Semiele malai, perensia badi dale me, bahamadi u ganam biora siap biora. Pernah kuning mui dah le, pernah kuning mui zukon ini nasa. Pernah ujian awal lan tu set tu jipu eh, pengalah marana lah tu kenam jola siap jola bang diu. Siapa? Eh neka beri ni dek, neka beri ni dek, sanga beri dua le, leka beri dua le, leka beri dua sura. Bangu kenam jola, di kenam cuyi, bangat. Adib adib sih ni dek dek, bejuga agau ni siap juga jijik tu le baham tu, jua tu tu boh mana ni. Tuh boh apa lah? Pihak ni tni dek puara, puara doa punya. Tni dek tercium dek puara, baru erat ni pihak macam ni dah le. Jadi Amerika Tamaraji ni, no Obama main naik wal. Obama ni muda kerja tu, muda jing tu, kebawa macam ni aje. Terus balut tambah ramah sih jalan ni.
ရှင်းလားအတိတ်ပဲဟောပေါက်သလားဟုတ်ပါဘူးကိုယ်နဲ့မွေးနေတူမွေးနံတူအကုန်တူတဲ့လူရဲ့အကျိုးပေးခြင်းကိုတူရလားမှန်ပါဘူးခင်ဗျာရှင်းနေတာပဲအမွားမွေးတော်မတူဘူးရှင်းရသလားရှင်းပါဘူးအကြောင်းတရားနဲ့ရှင်းပါဘူးအကြောင်းကောင်းမှရှင်းပါဘူးကြည့်လေကြည့်လေဒီမှာဒါကြီးချိန်ကြတာလက်ကားချိန်ကြတာမဟုတ်ဒါပါကြီးလေ မမေ့နဲ့လေနော်អော်កែបောင်းមះឡើងវិញដល់បាយនេះទេទេទៅពីរត់រយឯងថាတော့ជុកគូមូជូសះសូពីតរត់ធិនទេហឹមមូជូសះសូសវ៉ាញីមានតានេះដល់បាយនេះលុមេតាសវ៉ាញីលុភីអីទេមិនជីបានមឡាសវ៉ាញីបានទីយតានេះសវ៉ាញីមេបានមឡាលទ្ធិសុបយ៉ាឡាកាមក ပါမေးရလက်ဆုပ်လက်ကင်ရှိသလားလှတဲ့လူတွေပြောတာမလှတဲ့လူမပါဘူးကျင်းတဲ့တော့လက်ဝါဖြန့်ပြတာတလောက်ကလေးတော့သိအောင်ပါဗျာဒါပါကြီးလဲမေးတော့ဇဝိုင်းကြီးတည့်အသားနဲ့ဇဝိုင်းကြီးပါဖျားပြေနေတော့ဒါပါကြီးလဲအားလုံးအားလုံးဘုရားလူတွေတော့တပည့်တော်တို့ရဲ့ပြန်ပြောဒါပါကြီးလဲ ကြည့်လိုက်လေပဋိစ္စသမုပ္ပါပဋိစ္စဆိုတာအကြောင်းသမုပ္ပါကအကျိုးအကြောင်းတရားနဲ့ရှင်းတယ်နော်ကဲဒီတော့ခုနစကားလေးဖြတ်လိုက်အောင်ဖျားကိုဘယ်လိုကြောရမလဲယေရှုသိပြီးမှကြောရမယ်အဲ့တော့အဲ့ဒီဖျားဆုံးမကိုဝမ်းထဲမှာဂိမ်းပြီးအဆုံးမကိုလိုက်နာတဲ့ယေရှု ကိုယ်တိုင်သိပြီးတော့ဘုရားကိုနစ်နစ်ကာကာယေရှုသိ၍ဘယ်နှခါကြောဘူးတလေရှင်းလားသဘောပေါက်သလားသောတာလေးဖြစ်လာလေသောတာလေးဖြစ်ပြရှုလိုက်တယ်အေးချမ်းမှုလေးကြဟောအဲ့ဒီချမ်းမှာဘုရားယေရှုကိုသိတာမိဘကြောတာတောင်မှကြောခိုင်းလို့ကြောတာနဲ့ယေရှုသိပြီးကြောတာဘယ်ဟာတန်မှုရှိလဲ ဆရာသမားကြောရတဲ့နေရာလဲစာမွေးအောင်ကျင်လို့ကြောရတာနဲ့စာမွေးမဖြေနိုင်လို့သွားကြောရတာနဲ့ယေရှုသိပြီးကြောရတာဘုရားတန်ဖိုးရှိတယ်ရှင်းလားခုဖျားကြောတာပြီလားမှန်ပါဘူးခင်ဗျားတို့အသက်ဘယ်လောက်ရှိဘူးကိုယ်တန်တဲ့ကိုအိမ်ရောက်ပြန်မေးကြည့်ဒီရွယ်ထိငါဖျားမကြောရတာသာသေးတာတော့ဖြင့် အမြဲတမ်းရှက်ဖို့မကောင်းဘူးလားဘုရားဘာသာဝင်နေတဲ့ဒါရှက်ဖို့မကောင်းဘူးလားမကောင်းပါဘူးအဲ့တော့ဖျားဟိုဘာကြောင့်ကြောရတာလဲယေရှုသိပြီမှာကြောရမယ်အဲ့ဒါမှစစ်မှန်တဲ့ဗုဒ္ဓဘာသာဝင်ဖြစ်မယ်ရှင်းသလားဒီနေ့အထိတစ်ချိန်မှကြောမကြောဘူးသေးဘူးဆိုရင်တော့ခင်ဗျားတို့ယင်ထဲမှာဖျားရှိပါ အဲ့တော့အပြင်ကဖျားနဲ့ယင်ထဲကဖျားဘယ်ဟာရေးကြည့်တာလဲအပြင်ဖျားရွှေရောင်လွှမ်းနေရလားရွှေရောင်လွှမ်းနေတာနဲ့ယင်ထဲမှာရွှေရောင်စိတ်သက်ရှိတာဘယ်ဟာတန်ဖိုးရှိရွှေပမာလို့ရေရွှေပမာလို့ခေါ်ခြင်းရွှေလိုကိုခြင်းတရားရှိရမယ်တခိုးကြဘူးကတော့ရွှေပမာမဖြစ်နိုင်ရှင်းလား ရွှေစေတီကြီးတွေလွှမ်းနေုံနဲ့ဗုဒ္ဓဘာသာထွန်းကားတယ်လို့ပြောလို့မရဘူးဘာသာချင်းရှင်ကြည့်ရင်ကိုသိခါကြနေပြီသူများမဲဆွဲလို့ပါဝါဆိုပါမှာပါကိုယ်အချိန်မှမခိုင်မဲရှင်းလားဒါဖြင့်တို့ဖရာကိုဆက်ကိုးွယ်တဲ့မကိုးွယ်တဲ့ဖရာကဘသူကိုဘသူအားကိုခိုင်းတာဒုဘာနဲ့တူနေလဲဆိုဒီနေ့ဝတ္ထုလေးတစ်ခုတတိယလို့ပြောပြအောင်မယ်ချိန်ကပြည့်နေပြီနော်အဲ့မဲ့ ခိုးယူလိုက်ပါဦးမယ်9မိနစ်10မိနစ်เนาะရမှာပါเนาะအဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးသာသနာမှာဒေဝရဟမ်ကြားဘူးလားသာသနာကြီးသာသနာပြုကြီးပေါ့ဒေဝရကသာသနာဘာလို့သာသနာပြုလားသာသနာဖြစ်လားဒီနေ့
Di ni dewa ra kain dari mian siapa? No? Ada dewa ra kan? Pihak dah dah nak dekuk, pihak aku pun jual uang dah dek. Piang piang mama ni dah, konya apa? Adik konya lau le piang madi lu le pihak aku kerana cima zaman, aku kanai. Tengah adik aku pun mau beli le pihak aku duri loga logo loma apa? Siapa no? Ada pihak Jesus tu mama siula, time Jesus ti dala. Mati tu, payah nama ni rabe, tangga rabe, tengah wajah rabe. Time itu dia berapa, tada na biula, tada na apa la? Hei, ada terita, terita apa? Tangga mana tu yang juzah? Siapa no? Payah tada na longga ma, peria ye, peribai. Ganca dura ne, wibadna dura, aje nakhu esih. Yahan tangga tu di nakhu elu apa? Di nak ku malu ye, tanggar eh mama pak. Lalu siapa nak ku baca? Cikgu baca. Siapa? Karena dura lalu ye lalu, malu ye, wibadana dura lalu. Di nak siapa malu ye, tanggar ne masai. Bodoh bahasa le mahu, tanggar mahu dari mahu. Bodoh bahasa ku. Siapa? Tambah bahasa lah. Tangga surah leh payah taro temi doa. Pouda bahasa surah leh payah taro temi doa. Taro temi doa lo kan yutara ka. Tada mi miadi mi bahasa kau na thawar eh. Mi bahasa ma asin yudaya eh asin kaisya eh surah. Betul jauh la. Tapi kalau leh payah taro temi doa semua itu semua dah ini amal. Payah semua ni sanjin luda mana mi tada nabi. Siapa no? Aiman tiba. Pihaknya kau beli lo, yang pun ni beme. Pihak apa mah? Amiu, amiu sokat. Eh, dalam itu yang ni ya, wain beli ni jadu. Pihaknya, kita tu perlu bawa beli ni. Siapa? Dewa, Yesus kambu, mati jago. Siapa apa mah? Sokat, moga beli bung dari beli ni dah sura. Eh, dewa kata, kau cendih. Aje mau beli uguar. Horong ala dilubek kuat, amira ngah boma sokari, ngah boma balut dek. Siapa balut sokari rale di video lu show cawar dek. Senten aja tau mami dok, semua romu ba, aku sokar bung, biar sini bung dok di video lu mian bade, solo, ikuat, teku dok kala romga. Para nanti bima bima ramai ni ojong ni dong bok. Pia launga katik daima pung namyo mabsi, bamyo le. Pung namyo, pung na kongze lelu de kongdue myo bok. Soro katik daima le turu, outra apa apa go doa bido kongdue le lanjang bok ma yiduin yidu kusi, pasi le. Nene kan nene. Luru ye adi nyane, cune bane kayu ma, cune pone kayu ma, yare net netet, jiduin jiduin, sih. Eri lah ye beda perdece si malle, amatan turen ne shine to uji de sih. Ero eri to de lema nere telai sania, di jiduin u aguat. Kau bilang? Ero telai sania dua gu, luri ga di napa tua pia la, lu nere luri ga di jiduin ji be ma. Ye ganle dekhu dubi dia mah, ye dua ni ya ye gu, lantau dia kudo biye teh teh dua jad. Ela dalam ini sana ye sana sendau deh, luri ya dua ini lah yang khate bi dua. Di luar ni dia jad oh, ni ala pu ni leh cing, kiri dua dua laga leh masih, masih oh. Dalam sana ni tau deh ye ganle mah ye, masih. Eri cing mah, dewa lau miao ka, eri cing mah, tau cing mah miao cing. Yang punya ni lo, air yang ka selah biru mah, yeda malu je, ye mesti, ye angan lawi, ye dua mau mau jiru le, ye am dan net itu, ye malu seyama, hati, air mana nak kare, ye kapi malu, sawi sawi ne, niya pu, ye salawi, am dan pemam biru, siade le ne, amau so ne bi jiru, cuit pan, air cing, payah lawa, udara perasa doa ini lama, ye ka ye dua na yang la lo. Tulen ye sahaja ni, ye ni ya ye kah, mian nali balik ni cilek, sebi do ye tau, tau bi mah cilek ni, bi bah wujud cilek do, kena betul tu. Miao,
ပြောက်ကြည့်လိုက်တော့အမှန်ပြန်မနေပြီခါတဲ့သူ့ကိုရေတိုက်ပါဆိုတော့အမူရာနဲ့ဆိုတော့အော်မြောက်ရေစားနေပြီဆိုပြီးတခါတည်းရေတွင်းနဲ့ရေခတ်ပြီးတော့ရေကနေလောင်းချပြီးအပြစ်ထည့်ပြီးတော့ဝောက်အောင်တိုက်မြောက်ကရေတောက်နေတော့ဘုရားလောင်းကလည်းမောမောပါမနဲ့သဘင်ရေအောက်ကလေးသွားပြီးတော့မှပဲလက်ကလေးအေးပြီးတော့ခဏနားမေးဆိုအေးလိုက်တော့ ဒီမြောက်ပါလို့ဆိုရေတောက်လို့လဲဝါရောဖះလောင်းရှိလာပြီးတော့မတော်တော်ရောပြောင်ပြနှာခမ်းကပွားစီပွားစီလုတ်ပြပြောင်ပြပြူးပြပေါ်လေမျိုးစုံမြောက်ကမြောက်လို့လုံးမှာပေါ့ဟမ်ဘယ်လိုမြောက်မှာမှာဒီမြောက်ကရိုးရိုးမြောက်မဟုတ်ဘူးမြောက်ယုံမှာဗာလဲယုံမှာတဲ့လူတွေကဘယ်လိုအလုပ်မျိုးလုပ် ရှုံးမာတဲ့အလုပ်လုပ်မြင့်မြတ်တဲ့လူတွေကရှင်းလားနော်မြင့်မြတ်သောအကျင့်ကျင့်သူမှမြင့်မြတ်သူဖြစ်ရှုံးမာတဲ့အကျင့်ကျင့်ရင်အမျိုးမယုတ်ကြစေနဲ့ရှင်းလားကိုယ်အမှုအကျင့်ကြောင့်အမျိုးလည်းသိခါမကြစေနဲ့သာသနာလည်း ชินะกะละชินะชินะล่ะจิอမျိုးยุ่งเหมี่ยวกะမျိုးสงบดอตยอเปี่ยงหล่องปะดอพะยาหลองอ่ะอ๋ออตอแค่แต่กาวมาล่ะเด้อะคู่เม้งโหงาล้อๆละละยีคัดไต่ละดาเด้ดาวเม้งอ่ะอะคู่ง้าโหตะโลซอก้ายะดะล่ะ เป็นเนี่ยผิดนี่ล่ะโหมะยาลองก็รอปี้ๆๆเลยๆไปပြောပါတယ်บ้าหลุเกเรบาริเนี่ยတော့မပေါ့ဘူးအဲ့ဒါเทวราကအဲဒီမြောက်ကเนาะမြောက်ယုတ်မာကဟေးတယ်မြောက်ဆိုတာဒီတိုင်းပဲတဲ့ဘာလဲဟေးပုံနာရှောက်ပြောမနေနဲ့မြောက်ကဒီတိုင်းပဲတဲ့အငြိမ်းလဲမနေဘူးတဲ့လူတကာကပြောင်းကချက်လှုပ်ရတာမြောက်တာဝေါ့တဲ့ ကြည့်တဲ့ကြည့်တဲ့တာဝန်တစ်ခုရှိသေးတယ်နင့်ငါလောက်ပြအောင်မဲတဲ့ရေခတ်တိုက်တာတွေဘာတွေလုံးမနေနဲ့တဲ့ကြည့်ထားတယ်မြောက်အကျင့်ပါရှိတယ်လဲဆိုဖျက်ဖျက်ဖျက်ဆိုသိပေမော်တက်သွားပြီဖះလောင်းကောင်းပေါ်မစင်စွန့်ချင်လားကဲတရားတာပါပဲတော်တော်ရုပ်မာတယ်မြောက်နော်ဟုတ်ကဲ့လားဒီမြောက်ဟာ တော်တော်ကောင်းလားသူရုပ်မှန်လားကောင်းတဲ့ကျင့်လားမကောင်းတဲ့ကျင့်လားဟောဆုံးပါတယ်လူကဆုံးမနေတာတောင်မှနေလုံးနေတာမားနေပြီငါနဲ့ဂျေဇူးရှင်ရေခတ်တိုက်ထားတာဘယ်နဲ့လုံးနေတာလဲလို့ပြောတော့ဘာဂျေဇူးရှင်လဲတဲ့မြောက်ဆိုတာမြောက်အကျင့်ပဲရှင်းလားသဘောပေါက်တော့ အဲ့ဒီမြောက်မျိုးမဖြစ်စေနဲ့ခံယူထားတာဗုဒ္ဓဘာသာဘုရားမကြိုက်တာလေဒီလိုဘုရားဘေးသွားလို့တော့ဆိုဘုရားအလောင်းကောင်းပေါ်မစင်စွန့်ချတဲ့မြောက်ထက်ရှင်းလားသဘောပေါက်သလားဂျေဇူးရှင်ကိုဂျေဇွတ်တာစော်ကားဟုတ်ပါလား အဲ့တော့ငါတို့ဗုဒ္ဓဘာသာဝင်နေလေဒီအခြေဆိုင်ငါတို့ထမင်းကျွေးနေတာဘာလို့လဲတန်ခါများလည်းစဉ်းစားဖို့ကောင်းစဉ်းစားဖို့ကောင်းစဉ်းစားဖို့ကောင်းစဉ်းနော်စဉ်းနော်ငါတို့ထမင်းရှင်ကဘာလို့လဲစဉ်းစားဖို့ကောင်း ဟမ်အခုတော့ရေတိုက်တဲ့လူကိုကောင်းပေါ့ဟုတ်ပါလားအမှန်ဆိုးတယ်လို့ဆိုလို့ရမရတို့အခြေကရောမြောက်ထက်သားရလားသဘောပါသလားအဲ့တော့ခင်ဗျားတို့သာသနာနဲ့တွေ့ကြုံနှပ်ပြီလားဟမ် တွေ့ကြုံနှပ်ပလားဘသူကိုဘသူအားကိုရမှာဒီနေ့မှဘုရားကြောတာဘယ်လိုကြောရမလဲသိတဲ့လူတွေနှပ်ပါပြီဆိုတော့ကျုပ်ကဘယ်လိုယုံရမှာ
Tadana ne tuju nabila. Alam kujin dia ne pisung jawa si kundri. Eh jama lama. Tadana ne tuju nabila. Now, choza ya ma. Hokala. Ero choza atu mame pia. Sinala. Pide sune pia bazi lo amala. Choza atu amala. Padu mabiu. Kau na lo ye. Kau jo pide kau na pia mabalo ne. Kau na lo ye. Ma kau na lo ye. Era mata. Ero yang wapi ni lo. No pio zari lo miayi. Kau na lo ye. Kau na pia me so ma pia ye kamia lo pia tana sharo ma. ဦးဇင်းတို့ဒါပြဿနာလာရှာတာအများကြီးရှင်ဖျားအကြောင်းကျိုးကိုယုံလည်းမယုံဘူးလေတရားကိုကြောင်းကျိုးတန်ကိုမကြခြင်းမှုဆိုတဲ့လူတွေရှိသေးတယ်နော်ရှင်ဖျားတို့ပြောတော့ကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်ခုလောကကြီးကြီးတဲ့တော့မဟုတ်တာလုပ်တဲ့လူတွေကြီးထိတ်ခါရောက်နေဟင်ဟုတ်တာမှန်တာလုပ်တဲ့လူကောင်းအောက်တန်းကြစီပွားရေးလောကပဲကြီးကြီးလူမျိုးရေးလောကပဲကြီးကြီးကြီးညာကြီး ရှင်းလားကြီးကျင်အားကြီးကြီးကျင်တဲ့လောကကြီးမဟုတ်တဲ့လူတွေကြီးထိတ်ခါရောက်အဲ့တော့တပည့်တော်တို့လက်မခံနိုင်ဘူးတဲ့ဆိုတော့ဒါသာသနာကွယ်မဲ့အသံဘာသာလဲသာသနာကွယ်မဲ့အသံပြတ်နေပြီလို့ပြောတာအဲ့ဒါလိုက်တတိပေးနေတာရှင်းလားသာသနာမကွယ်ဖို့ဘုသူတာဘောလဲဘုသူကိုယ်တိုင်တာဝန်ယူရမှာလဲရှင်းတယ်နော် အဲ့တော့ကောင်းတာလို့ယင်ကောင်းချိုးပေးတယ်လို့ဖြေမကောင်းတာလို့ယင်ကောင်းချိုးပေးတယ်သို့တော့အဲ့ဒီကောင်းချိုးမကောင်းချိုးဟာဘယ်ချိန်ပေးတာလဲကောင်းတာလည်းမကောင်းဘူးရှင်တော့ဒီနေ့တော့မြောက်လို့မဖြစ်စေနဲ့ဗါတဲ့မြောက်လို့ဆိုရင်ယင်ကြီးနေတယ်မြောက်ရုံမှာလို့ မဖြစ်စေနဲ့အခုဒီမှာဘုရားအလောင်းကိုဒေဝတာအလောင်းမြောက်ရုပ်ကအမတန်စော်ကားမော်ကားသူမလုတ်သွားဘူးလားရေခတ်တိုက်တဲ့ဂျေဇူးရှင်ကိုတောင်းမျိုးစုံပြောင်ပြလို့ဆုံးမတော့အဆုံးမပေးလိုက်ခါမှခေါင်းပေါ်တို့အခြေအဒီဆိုင်နေပြီနော်ရှင်းသလားအဲ့တော့ဒီတိုင်းပဲနေကြမလားပြုပြင်ကြမလားပြုပြင်ပါဘူးဘုသူစကားနားထောင်ရမှာလဲ အဲ့တော့ဘုရားအဆုံးမသည်ငါတို့အတွက်တန်ဖိုးရှိမရှိရှိပါတယ်အကျိုးရှိမရှိရှိပါတယ်ယုံသလားယုံပါတယ်ဘုရားအဆုံးမတိုင်းနေတဲ့လူကချမ်းသာမလားဆင်းရဲမလားဆင်းရဲပါတယ်တိုးတက်ကြီးပွားမလားပျက်စီးမလားပျက်စီးပါတယ်ယုံသလားယုံပါတယ်လုံကြည့်လိုက်ပါရှင်းသလားရှင်းပါတယ်ကြည့်တာဖြင့်သာသနာနဲ့လူမျိုးကိုဒီတိုင်းထားမလားပြုပြင်ကြပါပြင်လို့ရမရပါတယ်ပြင်နိုင်မပြင်နိုင် တတိုင်းပြည်လုံးပြည့်နေတာပြင်လို့ရပါမလားရပါပါဘုရားဟင်နောက်တိုင်ပြောက်တော့တသာသနာလုံးပြည့်နေတာပြင်လို့ရပါမလားရပါပါဘုရားရနိုင်သလားရပါပါဘာမှမဘူးပါနဲ့ဥဒ္ဓမင်္ဂလာအာမခံပါရပါရှင်းသလားမရဘူးဆိုရင်ဥဒ္ဓမင်္ဂလာတရားမဟုတ်တော့ရတယ်ဆိုတော့ယုံကြည်ချက်နဲ့လိုက်ဟောနေတယ် အဲ့တော့ဦးဇင်းဒီလိုပြုပြင်ရေးတွေဟောတော့တရားစခန်းပေးနေကြယွာတွေကသူတို့ကိုတရားစခန်းလာမပေးလို့ဦးဇင်းကိုကောင်းချီးပေးလိုက်ပါတယ်ဩဘာပေးလိုက်ပါတယ်တနိုင်ငံလုံးပြည့်နေတာသူတယောက်တည်းဘယ်လိုလုပ်ပြင်မလဲနော်ဟေ့ရအောင်ပြင်ပြမယ်ကွာပြင်လို့ရမရပါပါဘယ်တော့ဦးဇင်းကလဲကိုယ့်ဘက်တော်သားတွေဖြစ်အောင်လုပ်အောင်ပါနော် တတိုင်းပြည်လုံးလိုက်ပြင်စရာမလိုပါဘူးကိုကိုကိုပဲပြင်ပေးကြပါတိုင်းပြည်လက်အော်ဖို့တော့ကြုတ်တာဝန်ထားရှင်းသလားဘုသူကိုဘုသူတာဝန်ယူရမှာတယောက်ချင်းကောင်းလာရင်တမိသားစုချင်းတမိသားစုချင်းကောင်းလာရင်တရားကွက်လုံးတရားကွက်ချင်းကောင်းလာရင်တမျိုးနယ်လုံးယုံသလားတပည့်ဒီနေ့သာသနာပြုပြင်တိုးတက်ရေးမှာဘုသူပေါ်မှာမူတည်နေလေ ရှင်းသလားတာဝန်သိသူမှာတာဝန်ရှိတယ်ကျေးဇူးသိမှာတန်ဖိုးသိမှာ
ตะยาตะลุงเนี่ยตําโบดองอาจารย์ก้องยินตําโบมาเปาะจ้าบาเนี่ยရှင်းดล่ะเตียตะลุงเนี่ยตําโบดองอาจารย์ก้องยินตําโบก้องน่ะลุงยินก้องจูไปเลยสุดาตําโบตีทาสุดาจ้ะตําโบไม่ผิดไหนตําโบไม่ตีสุดาจ้ะอะเปลี่ยนบีออเสียผิดရှင်းดล่ะเออก้องน่ะลุงยินก้องจูไปเลยไม่ก้องน่ะลุงยินเผ่ฉิ่งไปมาเลยอาจารย์หญีญุตแต่ฉิ่งสุดาเลิกก็ไม่ได้เปลี่ยนจ้ะเนาะน่าจ้ะเนาะบ่ရှင်းดล่ะทีนี้တော့บ่ดูกูบ่ดูเปียนมา ကိုကိုကိုကြည့်တော့ခန္ဓာဘယ်နှပါတော့မြဲသလားမမြဲဘူးလားမြဲပါဘူးပိုင်သလားမပိုင်ဘူးလားမပိုင်ပါဘူးအဲ့တော့မမြဲနဲ့မပိုင်နဲ့ခန္ဓာအတွက်နဲ့အာဟုသူလို့လောက်ကြအောင်မလားလွဲမှားတဲ့အကျင့်ကျင့်ကြအောင်မလားအဲ့တော့အနန္တကငါးပါးစီငါတို့ရဲ့ဘာတွေလဲကျေးဇူးရှင်တွေကျေးဇူးရှင်ကိုကျေးဇူးကြမလားကျေးဇူးပါဘူးဒါဖြင့်သာသနာတော်ကျေးဇူးတို့မှာရှိမရှိရှိပါဘူးဒါဖြင့်အဲ့ဒီကျေးဇူးကိုတ
Tapi, alam biu biu lo ya maya. Betul ko betul tawon yu me. Yung dala. Tawon yu nai dala. Yu me so teri ta. Ori asai pinya neji kana bana ba. Shibiro. Badesa. Tire nyanga. Tira ga. Naukana wala raga. Desa bana cekai. เอ้แกตัวติสสาเล่เจตะเปียเนี่ยไก่มาตาเล่เยตันเตยาวดွင်းน่ะลุกกินနိုင်มาဖြစ်တယ်အတွက်မမေ့မလျော့မပေါ်စာတော့တတိတရားမလျော့တော့ဇွဲလုံးလက်ကင်ထားပြီးတော့ကိုဘဝတန်ဖိုးလေးကိုမညှို့ရအောင်ဝိုင်းဝန်းကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့